ကန်ဆိုးလိုက်တာရန်တူပင်ကွင်လေးတကောင်ရည်သေးစင်းသွားတော့ရှိသေးရုတ်တရက်ဆိုသလိုသူဘိုက်ကြဖြန်တကောင်ရဲ့ပစ်မှဖြစ်သွားပါတယ်အဲ့ဒီဖြန်အားသူ့အမီနာကနေကတ်လိုက်နေပြီးပင်ကွင်လေးအရှင်လျှော့ဖို့လုံးဝအခွင့်အရေးမပေးပါဘူးပင်ကွင်လေးဟာသူမရှိသမျှအင်အားအကုန်သုံးပြီးကိုးခတ်ခဲ့ပါတယ်သူကလမ်းကြောင်းတွေကိုရုတ်တရက်ချိုးကွေပြီးကိုးပေးမယ်ပေါ်ပြီးတွက်လက်တဲ့ဖြန်ကြီးရှိမှတော့အဲ့ဒီကွက်တွေကဘာမှမထူးခြားခဲ့ပါဘူးနောက်ဆုံးမှာတော့ဖြန်ကြီးကသူ့ကိုပါးစာနဲ့လွှမ်းဖမ်းမိသွားပါတယ်ဒါပေမဲ့ပင်ကွင်းလေးသာအသေးချင်းဆောင်နေလိုက်ရင်တော့လွတ်မြောက်ဖို့အခွင့်အရေးရှိပါသေးတယ်။ဂျန်တူပင်ကွင်းလေးဟာကဘာပေါ်မှာအများဆုံးကိုးခတ်နိုင်တဲ့ပင်ကွင်းမျိုးစစ်တွေဖြစ်ကြပါတယ်။ဒါပေမဲ့တန်တန်စင်စင်အရှင်နှုံးနေရှင်လိုက်ရင်တော့ဘိုက်ကြဖြန်ကပိုတာနေသေးပါပဲ။ဒါကြောင့်ဒီကောင်လေးကစဉ်းစားဉာဏ်ရှိတဲ့ရွေးချယ်မှုတစ်ခုကိုလုပ်ခဲ့ပါတယ်။သူကမြင်းပလောင်အတိုင်းအားကောင်အပြေးမကူတော့ပဲအကွေ့အကောက်တိုလေးတွေနဲ့အဆက်မပြတ်မြန်မြန်ဆန်ဆန်ကူးခတ်ပါတယ်။ဖြန်ကြီးရဲ့အရှင်အဟုံးကိုဖျက်တောက်ဖို့ကြိုးစားရင်းအခွင့်အရေးကိုစောင့်နေတာပါ။ပြီးတော့မှရုတ်တရက်ရှေ့ကိုအားနဲ့ယုံထလိုက်ရမှာတော့ဒီဂျန်တူပင်ကွင်းလေးနောက်ဆုံးမှလွတ်မြောက်သွားပါတော့တယ်။သူဟာကန်းချီစီကိုတန်းတန်းမမတ်ပြေးတက်သွားပါတယ်။မထွက်သွားခင်မှာရေသေးကသူ့ရဲ့ပြိုင်ပတ်ကြီးကိုလှည့်ကြည့်ပြီးလှောင်ပြောင်ကြည့်ဆဲသွားပါသေးတယ်။နှွေဦးရတီရောက်တိုင်းဂျန်တူပင်ကွင်းတွေဟာတားဖောက်ဖို့ရထွက်ကုန်းပေါ်ကိုပြန်လာလိရှိကြပါတယ်။သူတို့ဟာရေသေးမှာတော့အများနှုံးနဲ့စိုးမိုးထားနိုင်ပြီးမယ်။ကုန်းပေါ်ရောက်တာနဲ့ချက်ချင်းဆိုသလိုလှုပ်လှုပ်ရှားရှားနဲ့ဦးချောင်းချောင်းဖြစ်သွားတတ်ကြပါတယ်။ကျွန်တော်တို့ရဲ့ပင်ကွင်းလေးဟာဘေးအန္တရာယ်တစ်ခုကနေခုလေးတင်လွတ်မြောက်လာတာဖြစ်ပေမဲ့နောက်ထပ်ချင်းချောင်မှုတစ်ခုကအလင်းရင်ရောက်လာပြန်ပါတယ်။ရုတ်တရက်ပင်လေဖြန်းတစ်ကောင်ကသူတို့အုပ်စုကိုဝိုင်းလိုက်ပါတယ်။ပင်လေဖြန်းရဲ့ဟပ်ပြေကြီးဖြစ်နေတဲ့မေးရောတွေကိုရင်ဆိုင်ရတဲ့ချိန်မှာပုံမှန်ဆိုရင်တော့ကျွန်တော်တို့ရဲ့ဇက်လိုက်မင်းသားလေးဟာပြဿနာကိုရှောင်ရှားလိရှိပါတယ်။ဒါပေမဲ့အဆုံးဖြတ်ပေးရမယ့်အချိန်မှာတော့သူဟာစတင်ပြေးလွှားနိုင်ခဲ့ပါတယ်။သူ့ရဲ့လှုပ်ရှားမှုကကြည်ရတာဦးချောင်းချောင်းနိုင်လာပြီးမြဲဒီနေ့အတွက်ရုံးနေသူဟာပင်ကွင်းမဟုတ်ဘူးဆိုတာကတော့အချင်းရှားပါပဲ။ဟုတ်ပါတယ်ကျွန်တော်ပြောတာကပင်လေဖြန်းကိုပါ။ဂုံယူထိုက်တဲ့ဂျန်တူပင်ကွင်းတစ်ကောင်အနေနဲ့ကျွန်တော်တို့ရဲ့သူရကောင်းလေးဟာအရှုံးမပေးခဲ့ပါဘူး။အကျင့်69ကျင့်တိုင်အောင်ရှုံးနေခဲ့ရင်တော့သူကနောက်ထပ်တစ်ကျင့်ထပ်ကြိုးစားပါသေးတယ်။အနည်းဆုံးတော့အကျင့်100ဆိုတဲ့ကနန်းဝိုင်းသွားတာပေါ့။တကယ်တော့ဒီနေ့ပတ်လုံးထပ်ခါတလဲလဲရှုံးနေခဲ့တာကတော့ပင်လေဖြန်ကြီးတာဖြစ်ပါတော့တယ်။